မင်္ဂလာပါ RTS ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ A နဲ့စတဲ့ verb form များ part 7အပိုင်း9လေးကိုဆက်ကြည့်ရအောင်เนาะပထမဆုံးတစ်လုံးကပေါ်ပေါက်သည်တဲ့ပေါ်ပေါက်တယ်ဆိုတာကတနည်းအားဖြင့်ပြဿနာပေါ်လာတာကိုပြောချင်တဲ့အခါမှာသုံးတယ်နောက်တစ်မျိုးကနေထွက်တာကိုပြောချင်တဲ့အခါကြားလို့ရှိရင်လည်းသုံးတယ်เนาะနံပါတ်1ကစကြည့်ရအောင် English လို့ကြည့်ရအောင်เนาะ verb 1ကနေစပေါင်းမယ် ARISE arise ပြန်ပေါင်းမယ်ARISE arise တစ်ခေါက်ပြန်ပေါင်းမယ် ARISE arise verb 2လေးကိုကြည့်ရအောင် AROSE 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 ပြန်ပေါင်းမယ် AROSE arose verb 3လေးကိုကြည့်ရအောင် ARISEN arisen ပြန်ပေါင်းမယ် ARISEN arisen ပြန်ပေါင်းမယ် ARISEN arisen ဘာဖိုင်ကြီးလေးဆက်သွားရအောင်เนาะ ARISING arising ပြန်ပေါင်းမယ် ARISING arising တစ်ခေါက်ထပ်ပေါင်းပါဦး ARISING arising မြန်မာလိုကပေါ်ပေါက်သည် English လိုတစ်ခေါက်ပြန်ပြောကြည့်မယ် verb 1 arise verb 2 arose verb 3 arisen verb ing arising Okay နောက်တစ်လုံးဆက်ကြည့်ရအောင်နောက်တစ်လုံးကမြန်မာလိုစီစဉ်သည်တဲ့စီစဉ်တာကို English လို verb 1 ARRANGE arrange ပြန်ပေါင်းမယ် ARRANGE arrange တစ်ခေါက်ထပ်ပေါင်းမယ် ARRANGE arrange verb 2လေးကိုကြည့်မယ်နော် ARRANGED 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 တစ်ခေါက်ထပ်ပေါင်းမယ် ARRANGED arranged verb 3လေးကိုဆက်ကြည့်မယ်နော် ARRANGED arranged verb 2နဲ့ verb 3စလုံးပေါင်းအတန်ထွက်တူမယ်ပြန်ပေါင်းကြည့်ရအောင် ARRANGED arranged တစ်ခေါက်ထပ်ပေါင်းမယ် ARRANGED arranged ဘာဖိုင်ကြီးလေးကိုကြည့်ရအောင် ARRANGING arranging တစ်ခေါက်ထပ်ပေါင်းမယ် ARRANGING arranging မြန်မာလိုကစီစဉ်သည် English လိုအတန်ထွက်တစ်ခေါက်ပြောကြည့်ရအောင် verb 1 arrange verb 2 arranged verb 3 arranged verb ing arranging Okay နောက်တစ်လုံးဆက်ကြည့်ရအောင်နောက်တစ်လုံးကမြန်မာလိုဖမ်းဆီးသည်တဲ့ဖမ်းတာစီးတာကို English လို verb 1 ARREST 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 verb 2လေးကိုကြည့်ရအောင် ARRESTED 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 ပြန်ပေါင်းမယ် ARRESTED arrested verb 2နဲ့ verb 3ကစလုံးပေါင်းလဲတူတယ်အတန်ထွက်လဲတူတယ်เนาะ verb 3လေးကိုပေါင်းရအောင် ARRESTED arrested ပြန်ပေါင်းမယ် ARRESTED arrested တစ်ခေါက်ထပ်ပေါင်းမယ်ARRESTED arrested ဘာဖိုင်ကြီးလေးကိုကြည့်ရအောင် ARRESTING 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 မြန်မာလိုဖမ်းဆီးသည် English လိုအတန်ထွက်တစ်ခေါက်ပြန်ပြောမယ် verb 1 arrest verb 2 arrested verb 3 arrested verb ing arresting Okay နောက်တစ်လုံးဆက်ကြည့်ရအောင်နောက်တစ်လုံးကမြန်မာလိုမေးမြန်းသည်မေးတာကိုပြောပါနော် English လို verb 1ကနေစကြည့်မယ် ask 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 verb 2လေးကိုကြည့်ရအောင် ASKED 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 verb 3လေးကိုကြည့်မယ် verb 2နဲ့ verb 3စလုံးပေါင်းလဲတူတယ်အတန်ထွက်လဲတူတယ်เนาะ ASKED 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 asked
asked ask verb ing လေးကိုကြည့်မယ် verb ing က asking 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 Okay English လို့တစ်ခါအတန်ထွက်တွေပြန်ပြောကြည့်မယ် verb 1 ask verb 2 asked verb 3 asked verb ing asking ရမယ်နော်နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကမြန်မာလိုအခိုင်အမာပြောသည် English လို့ verb 1ကစားကြည့်မယ် assert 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 verb 2လေးကိုကြည့်မယ် asserted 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 verb 3လေးကိုဆက်သွားမယ်နော် asserted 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 verb 2 verb 3စလုံးပေါင်းအတန်ထွက်အတူတူပဲနော် verb ing လေးကိုသွားရအောင် asserting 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 မြန်မာလိုအခိုင်အမာပြောသည် English လိုတစ်ခေါက်ပြန်ပြောမယ် verb 1 assert verb 2 asserted verb 3 asserted verb ing asserting ရမယ်နော် Okay အစားအနေတစ်ခေါက်ပြန်ပြောကြည့်ရအောင်နော်အတန်ထွက်တွေအတူတူလိုက်ပြောပေးပါတချို့စလုံးပေါင်းတွေအတန်ထွက်တွေကခတ်တယ်ဒါပေမဲ့စူးစမ်းပြီးတော့အနည်းဆက်ဆုံးတူအောင်လိုက်ထွက်ပေးနော်တဖြည်းဖြည်းကြည့်ရင်နဲ့ရသွားလိမ့်မယ်နော် Okay ပထမဆုံးတစ်လုံးကနေပြန်ပြောကြည့်မယ်ပထမဆုံးတစ်လုံးကမြန်မာလိုပေါ်ပေါက်သည် English လို verb 1 arise verb 2 arose verb 3 arisen verb ing arising နောက်တစ်လုံးဆက်ကြည့်ရအောင်နောက်တစ်လုံးကမြန်မာလိုစီစဉ်သည်စီစဉ်တာကို English လို verb 1 arrange verb 2 arranged verb 3 arranged verb ing arranging နောက်တစ်လုံးဆက်သွားရအောင်နော်မြန်မာလိုဖမ်းဆီးသည် English လို verb 1 arrest verb 2 arrested verb 3 arrested verb ing arresting နောက်တစ်လုံးကတော့မြန်မာလိုမေးမြန်းသည် English လို verb 1 ask verb 2 asked verb 3 asked verb ing asking နောက်ဆုံးတစ်လုံးကတော့မြန်မာလိုအခိုင်အမာပြောသည် English လို verb 1 assert verb 2 asserted verb 3 asserted verb ing asserting ရမယ်နော် Okay ဆရာခုနပြောသလိုပဲ meaning စလုံးလေးတွေတချို့တွေကအတန်ထွက်တာခတ်တယ်ရှာထောက်တယ်ဒါပေမဲ့စူးစမ်းပြီးတော့ထွက်ကြည့်နော်လေ့ကျင့်ဖတ်ရင်ဆိုရင်နဲ့တဖြည်းဖြည်းရလာလိမ့်မယ်ချောမွေ့နဲ့အတန်တွေထွက်တတ်လာလိမ့်မယ်နော် Okay ဆရာဒါဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကိုဒီမှာပဲရပ်လိုက်မယ်နောက်ထပ်အပိုင်းတွေရောက်ရင်ပြန်ဆုံကြမယ်နော်